အားလုံးပဲမင်္ဂလာပါ။ဘာမာရူစတာချန်နေကနေပြီးတော့ကြိုဆိုလိုက်ပါတယ်။ကျွန်တော်ဒီနေ့ပြောပြပေးမှာတော့တိုင်ဝိုင်းစီမတီယာချင်းအကြောင်းပဲဖြစ်ပါတယ်။တိုင်ဝိုင်းစီမတီယာဆိုတဲ့ဒီစကားဟာရှေးကျက်သမားကြီးတွေတိုင်ဝိုင်းသွားရင်အထူးတတိထားလို့လေးရှိတဲ့အလေးထားတစ်ခုပါ။ယနေ့ခေတ်လူငယ်ကျက်သမားတွေရောဝါရင်ကျက်သမားကြီးတချို့ရောပါကြားဘူးကြားမယ်မထင်ပါဘူး။တိုင်ဝိုင်းမှာစီမင်းတားထားခြင်းဖြစ်စေ၊တိုင်ဝိုင်းမှာကြိုးတားထားခြင်းဖြစ်စေ၊တိုင်မဲ့ကျက်တကောင်ကအဲ့ဒီစီးကိုထီလို့မရတယ်လို့ကျိုးပေါ်တင်လို့လည်းမရဘူးလို့ရှေးကျက်သမားကြီးတွေကဆိုခဲ့ဘူးပါတယ်။အဓိကကတော့တိုင်ဝိုင်းစီးကိုမထီအောင်ဂယူးဆိုင်ရမယ်ဆိုတာပါပဲ။မတရရင်တော့စီးထီလို့ရပါမယ်။တိုင်မဲ့ကျက်ဟာကျိုးစီးထီလို့မရပါဘူး။တိုင်ဝိုင်းစီးထီမိရင်တော့အဲ့ဒီနေ့မှာပဲတိုက်ဖြစ်အောင်ကြက်ကဲရပါတယ်။အကယ်လို့မတိုက်ဖြစ်ပဲနောက်ရမတိုက်မယ်ဆိုရင်တော့ကျက်ဟာပေါ်ရေးကနေချုံတက်ပြီးနိုင်ရင်ရောက်မှထွက်ပြေးတတ်တယ်လို့ရှေးကျက်သမားကြီးတွေဆိုခဲ့ဘူးပါကြောင့်ပြောကြရင်တိုက်ကျက်ချစ်သူညီကိုပေါင်းတိုက်ကြောင်များပိုင်ဆိုင်နိုင်ကြပါစေခင်ဗျာ။